ကျုံ့ပြီးပြောရမယ်ဆိုလို့ရှိရင်မြေရိုးနိုင်ငံကပေါ့နော်သိပြီးတော့အချမ်းသာတဲ့နိုင်ငံမဟုတ်ပြင်နဲ့တတ်နိုင်မြတ်တော့အကောင်းဆုံးဥစ္စာမှုပေးပါတယ်အမေရိကလိုနိုင်ငံမျိုးမှာ UK လိုနိုင်ငံမျိုးမှာဆိုရင်တောင်မှတောင်တောင်သိအဆင့်သိဟို severe မဖြစ်ဘူးပေါ့သိပြီးတော့ပြင်းထန်တဲ့လက္ခဏာတွေမဟုတ်ဘူးဆိုရင်ကိုယ်အိမ်မှာနေပြီးတော့ကိုယ့်ဘာကိုကုဆိုတဲ့သဘောမျိုးရှိပြီးတော့မျိုးတို့ကတော့ပြင်းထန်သည်ဖြစ်စေမပြင်းထန်သည်ဖြစ်စေဆေးရုံမှာခေါ်ပြီးတော့ကုတယ်ကုပြီးတယ်ဟိုဒီနိုင်ငံတော်ဘက်ကလည်းအများကြီးစူးစမ်းရပါတယ်ဒါမှမဟုတ်ပြည်သူရဲ့ဥပမာဆောင်ရမှုကအင်တာမလိုအပ်ပါတယ်ဒီလိုဆေးဥမှာခေါ်ပြီးတော့ကုတာတာကိုယ်မှာကိုယ့်အိမ်မှာနေပြီးကိုယ့်ဘာကိုကုဆိုပြီးတော့လုပ်တဲ့စနစ်တွေအများကြီးပို့ပြီးတော့အကုန်ကြများပါတယ်နိုင်ငံတော်အတွက်ဒါပေမဲ့ဒီကိုယ့်အိမ်မှာကိုယ်နေပြီးတော့ကုလို့မပြောရတဲ့အကြောင်းတစ်ခုကမေရိုးရဲ့ပြည်သူပြည်သားတွေကဒီလောက်ချမ်းသာတာလည်းမဟုတ်ဘူးနေရတဲ့အိမ်လေးတွေကကျင့်နေဆိုတော့အချိန်နေရအခန်းလေးတစ်ခန်းတစ်ခန်းထဲမှာနေပြီးမိသားစုကလည်းများတယ်ဆိုရင်ပြင်ထန်တာမဟုတ်ဘူးလို့ပဲပြောပြောကိုယ့်အိမ်မှာနေပြီးကိုကုဆိုတာလုံးဝလက်တွေ့မကြဘူးဒါကြောင့်မလို့ပြည်သူတွေကနေပြီးတော့ဝိုင်းဝန်းပြီးတော့ကူညီပါဆိုပြီးတော့စိတ်ပိုင်းဆိုင်ရာပညာရှင်ကြီးတွေကပြောတယ်လူတစ်ယောက်ကိုအချိန်200ပြောမှပဲတစ်ခါရင်အုံနောက်တမှာဆွဲသွားတယ်ဆိုတော့ပြည်သူတွေကသူတို့ကိုယ်တိုင်ပူးပေါင်းဆောင်ရွက်မှာဖြစ်မယ်ဆိုတာကိုနားလည်ဖို့ကအင်တာမအရေးကြီးပါတယ်အဲဌာနကိုကြောင့်ကျမ်းမာရေးဝန်ကြီးဌာနရဲ့အလုပ်တွေကျမ်းမာရေးဌာနအတိအကျရဲ့အလုပ်တွေကိုပေါင်းပိုးပေးဖို့အစကုံစူးစမ်းပါတယ်ဒါပေမဲ့အစကုံစူးစမ်းရဆိုရင်သူအကန့်တန်နဲ့သူရှိတာပေါ့နော်ဟိုချမ်းသာတဲ့နိုင်ငံနဲ့တော့မတူဘူးပေါ့ချမ်းသာတဲ့နိုင်ငံကတော့ဟိုဒါလောက်လိုလောက်ဝယ်လိုက်မယ်ပေါ့အခုဆိုလို့ရှိရင်မီးဆက်လောက်တော့ကူတောင်မဆိုင်ဘူးမီးဆက်ဆိုတာလိုတောင်မလိုချမ်းသာတဲ့နိုင်ငံမှာအလုံးအပြည့်အဝနဲ့စင်ဒါမီးတွေရနေတယ်ပေါ့အခုဆိုလို့ရှိရင်ဒီ Thai ဘက်ကနေပြောပေါ့နော်အော်မေရဲလူသမားကြီးပြန်လာဖို့စိုင်းပြင်းနေကြပါပြီအခုမနေ့ပြန်ပြီးရတဲ့ဘက်ခါဆိုရင်အခုတော့ပြန်လာနေပါပြီဒါပေမဲ့တရားဝင်အဖြစ်တော့မေရကနေပြီးတော့ပန်ကြားထားတာတော့30ရက်နေနောက်ပိုင်းထိစောင့်ပါဆိုတော့တချို့ကလည်းဟိုစာပူပေါင်းဆောင်ရွက်ခြင်းနဲ့စိတ်ဓာတ်နဲ့30 30ရက်နေနောက်ပိုင်းထိစောင့်ပြီးတော့ဝင်လာမှာပါအဲ့တော့ဝင်လာတဲ့ခါကျအင်တာမများပါလိမ့်မယ်အစတော့ကတော့မေရခံမှန်းထားတာတော့9000ရဲ့အဲ9000ကျားမှာရှိမလားလို့ခံမှန်းထားတယ်ဒါပေမဲ့အခုနောက်ဆုံးသတင်းရတော့3000ကျော်နိုင်တယ်ပေါ့နော်ပြန်လာခြင်းနဲ့ဟိုဒီဘက်မှာရောက်နေတဲ့ပြန်နိုင်ငံသားတွေကပြန်လာခြင်းနဲ့ထိုင်းနိုင်ငံမှာတော့အများဆုံးပေါ့ထိုင်းတို့မလေးတို့အဲ့ဒီနိုင်ငံတွေမှာလုပ်နေတဲ့အထူးဖြင့်အလုပ်သမားတွေပေါ့သူတို့ပြီးတော့သူတို့ပြီးတော့ဒီထိုင်းနိုင်ငံမှာတော့အများဆုံးပေါ့ထိုင်းတို့မလေးတို့အဲ့ဒီနိုင်ငံတွေမှာလုပ်နေတဲ့သူတွေကလည်းတရားဝင်သွားလုပ်နေတာတချို့တွေကလည်းတရားမဝင်သွားလုပ်နေတာဒါပေမဲ့အမျိုးတို့ရဲ့နိုင်ငံရဲ့ဘဝရာချထားပြီးသားကိုယ့်ရဲ့နိုင်ငံသားတွေဆိုရင်တရားဝင်သွားနေတာဖြစ်စေတရားမဝင်သွားနေတာဖြစ်စေပြန်လက်ခံမှာပဲဒါပြန်လက်ခံရမှာပဲဒါကိုယ့်ရဲ့မိဘအိမ်လိုပဲမိဘဆိုတာဟာသားသမီးတွေကိုအရှင်ပြေမလက်ခံမယ်ဆိုတော့စိတ်ဓာတ်နဲ့ကြည့်နေလို့မဖြစ်ဘူးအရှင်သေးပြေသည်ဖြစ်စေအရှင်အပြည့်အရှင်မပြေသည်ဖြစ်စေလိုအပ်လို့ရှိရင်တော့အာကြိုဆိုရမှာပဲပြန်ပြီးခေါ်ရမှာပဲကိုတတ်နိုင်တဲ့တော့ဟိုပြုစုပေးရမှာပဲအဲ့တော့အဲ့ဒီလောက်လူတောင်းနဲ့ချီပြီးတော့ဝင်လာမှာတော့တည်ကြတယ်ပေါ့နော်တင်ကနန်းနဲ့လည်းရောက်နေလည်းရောက်သွားနိုင်တယ်ဘယ်သူမဆိုဖြစ်နိုင်နေဒီယောဂကိုရနိုင်နေဆိုတော့စိတ်ဓာတ်နဲ့ဥပပေါင်းဆောင်ရွက်ဖို့လိုပါတယ်ဟိုငါတို့မှမဖြစ်တာဆိုပြီးတော့လုပ်နေလို့မဖြစ်ဘူးငါတို့မှမဖြစ်တာဆိုရင်အခုမဖြစ်ပြင်းနဲ့နောက်မဖြစ်ဘူးလည်းပြောလို့မရအောင်အဲ့တော့အားလုံးဟာတွေးစီတဲ့စိတ်ဓာတ်ပေါ့နော်တွေးစီရမယ်စီလို့ညင်ညွတ်ရမယ်ဆိုတော့ဒါကိုပြောတာပါကိုကျင်းစာစီရှေ့ရမယ်ပေါ့ကိုဖြစ်လို့ရှိရင်ဘယ်လိုနေမလဲကိုမိသားစုရဲ့တယောက်ဖြစ်လို့ရှိရင်ဘယ်လိုနေမလဲအဲ့တော့အဲ့ဒီဟာလည်းမဖြစ်ဘူးလို့လည်းပြောလို့မရအောင်ကျင်ကြားချက်တွေကိုတိတိကျကျလိုက်နိုင်တော့မဖြစ်ဖို့အများတယ်ပေါ့ကိုကတိတိကျကျလိုက်နိုင်တာမှတယောက်ကနေပြီးတော့ချွတ်ချော်သွားလို့ကိုဖြစ်နိုင်တာလည်းဖြစ်နိုင်တာဟိုကျမရဲ့ဌာနလှုပ်ဆောင်ချက်တွေလည်းမိတို့ကအများကြီးဂုဏ်ယူတယ်သူအမျိုးသမီးတွေဆိုတော့ပိုပြီးတော့ဂုဏ်ယူတယ်အဲဒီမှာအခုဒီနေ့ဆိုလို့ရှိရင်အမျိုးသမီး၃ယောက်ကပေါ့နော်ဒီကိုဗစ်ယောဂါကိုဟိုရင်ဆိုင်ရေးကြော်လွှားရေးဒီစင်ခေါ်မှုယူအနိုင်ယူရေးအတွက်ဥပပေါင်းဆောင်ရနေတယ်ဆိုတော့မိတို့အတွက်အများကြီးပဲအတက်ဆက်ဖြစ်တယ်အဲ့တော့ပြည်သူလူထုကလည်းဒီဟာကိုဂုဏ်ယူစေခြင်းနဲ့ဒီလောက်အထိလှုပ်ပေးနိုင်တာကိုအဲ့ဒီအားလေးလည်းရှိစေခြင်းနဲ့တချို့ကတော့ဟိုဒါတလောက်ပဲလားလို့မေးတဲ့လူရှိတယ်ပေါ့နော်သူတို့အပြောရှိတယ်မလားတချို့ကတော့ဖောက်ဝဲထဲမှာကြည့်လိုက်ပေါ့အော်ကြီးကတဝက်ထဲရှိတယ်လို့ပြောတဲ့လူရှိတယ်တချို့ကအော်တဝက်တောင်မှရှိတယ်လို့ပြောတဲ့လူရှိတယ်အဲ့တော့ဒါကျေးဇူးတင်တတ်တဲ့လူနဲ့ကျေးဇူးမတင်တတ်တဲ့လူပေါ့ကျေးဇူးတင်စရာလူတွေရှိတဲ့အတွက်လည်းကျေးဇူးတင်ရတယ်95,000သောပြည်သူတွေပါဝင်ခြင်းဒါ95,000သောပြည်သူများဟာပူးပေါင်းဆောင်ရွက်ခြင်းနဲ့ဒီကိုဗစ်စိန်ခေါ်မှုကြီးကိုကြော်လွှားအောင်မှာဖြစ်ပါတယ်။ကျမရဲ့ဝန်ကြီးဌာနဘယ်လောက်ပဲကြိုးစားဝန်ကြီးဌာနလုပ်ရုံနဲ့လည်းမပြီးပါဘူး။နိုင်ငံတော်ကလည်းရှိသမျှအရင်းမြစ်တွေကိုဘယ်လောက်ပဲထုတ်ပြီးတော့သုံးဒီလောက်နဲ့လည်းမပြီးပါဘူး။ဤသူတွေကပါဝင်ပြီးတော့တဦးချင်းတဦးချင်းဟာတာဝန်သိစိတ်နဲ့ကိုကို
ကိုယ့်ပေါ်မှာလည်းကိုတာဝန်သိရမယ်ဒီဟာကိုယ့်ပေါ်မှာကိုတာဝန်သိတယ်ဆိုတော့ကိုကိုကိုကာကွယ်ခြင်းအဖြစ်လူများတွေကိုလည်းကာကွယ်ရာရောက်ပါတယ်အဲဒါကြောင့်မလို့မိတို့တွေလုပ်နေတဲ့အလုပ်တွေအားလုံးအောင်မြင်ပါစေဒီလိုပြည်သူကိုစောင့်ရှောက်ပေးတဲ့အလုပ်တွေလုပ်တဲ့အတွက်လည်းအများကြီးဥဒုကောင်းမှုတွေအတွက်အများကြီးခံစားဆန်းစားရပါစေလို့ဆုတောင်းမေတ္တာပို့လိုက်ပါတယ်